Hi အားလုံးပဲမင်္ဂလာပါခင်ဗျာအခုကျွန်တော်တင်ဆက်ပေးချင်တဲ့ဗီဒီယိုလေးကတော့ဒီရွှေကုတ်ကူရဲ့ကြားဖြတ်လုပ်ငန်းတွေဘယ်လိုဆက်ဆက်နေလဲပေါ့နော်အဲ့တော့မြောက်ပိုင်းကဒီကြားဖြတ်လုပ်ငန်းကနေထွက်ပြေးလာတဲ့လူတွေကဒီရွှေကုတ်ကဘယ်လိုပူပေါင်းလာသလဲဆိုတဲ့ဗီဒီယိုဖိုင်လေးရယ်နောက်မှာကရင်ပြည်နယ်ဘေလနက်ကင်ဖွဲ့တွေကဒီကြားဖြတ်လုပ်ငန်းတွေမှာပူပေါင်းလှုပ်ဆောင်နေသလဲဆိုတဲ့ဟာရယ်နောက်ဆုံးမှာတော့ဒီထိုင်းနိုင်ငံကပေါ့နော်ဒီ listed me လို့ internet တို့ကိုဒီရွှေကုတ်ကိုထောက်ပံ့ပေးနေတယ်ဆိုတဲ့အကြောင်းလေးပေါ့နော်တင်ဆက်ထားတဲ့ဗီဒီယိုဖိုင်ဖြစ်ပါတယ်နော်ဘူတူတာအနေနဲ့အရင်ပဲကြည့်လို့ကောင်းတာဖြစ်ပါတယ်နော်အဲ့တော့ဒီဗီဒီယိုကြည့်တဲ့အခါမှာသတိပေးချင်တာကကရင်လက်နက်ကင်အဖွဲ့တွေအားလုံးကိုဆွဲသွင်းပြီးမှဟိုပြောဖို့မဟုတ်ဘဲနဲ့ပေါ့နော်ဒီဗီဒီယိုချစ်ချင်းအဖြစ်ပေါ့နော်ဘယ်လနဲ့ကင်အဖွဲ့ကဘယ်လိုမျိုး BGF တွေနဲ့ပူးပေါင်းနေလဲဒီကြားဖြတ်လုပ်ငန်းတွေမှာလှုပ်ဆောင်နေလဲဆိုတာကိုသိအောင်ပြင်ဒီထိုင်းနိုင်ငံရဲ့ပုံပတ်သက်မှုလေးတွေနားလည်ဖို့အတွက်ကျွန်တော်ကတင်ဆက်ပေးခြင်းဖြစ်ပါတယ်နော်ဟုတ်ကဲ့စကားအများကြီးမပြောတော့ဘဲနဲ့တွိုင်းမရေရှင်လှုပ်ကြည့်လာအောင်နော်ဒီလနဲ့ကင်အားလုံးမိပါကကြားဖြတ်နဲ့ဒုစရိုက်မှုလုပ်ငန်းတွေမှာပါဝင်ပတ်သက်မှုရှိတယ်ဆိုတာပိတ်သက်သူတိကြလားခင်ဗျဒီလိုဒုစရိုက်မှုလုပ်ငန်းတွေကလည်းပြင်းပြင်းနဲ့မှာတဖြည်းဖြည်းအင်အားကြီးလာတော့မှာဖြစ်ပါတယ်အဓိကအကြောင်းရင်းကညီနောင်သုံးဘွဲ့ရဲ့မြို့သိမ်းတိုက်ပွဲတွေကနေစတင်ပါတယ်တစ်တုံညာနှစ်ကုန်စစ်စင်ရေးစတင်ပြီးတော့လောက်ကင်ကိုကန့်တို့လိုဒေသတွေကိုတိမ့်ပိုက်ပြီးကြားဖြတ်ဒုစရိုက်လုပ်ငန်းတွေကိုတုတ်တင်ရှင်းလင်းရာကနေတရုတ်မာဖီးယားဂိုင်းနေနဲ့လောက်ကင် BGF တွေကထွက်ပြေးရပါတော့ဒီလိုမျိုးထွက်ပြေးလာတဲ့ရာဇဝတ်ကောင်အများစုကပြင်းပြင်းနဲ့ကိုရောက်ရှိလာပါတော့တယ်ဒါဆိုလို့ရှိရင်ကြားဖြတ်လုပ်ငန်းပုံမှုလုံးချုံကျယ်ပြန့်စီဖို့အဓိကအခန်းကဏ္ဍမှာပါဝင်နေတဲ့ကရင်လက်နက်ကင်တွေကဘသူတွေလဲ။ဘယ်အစိုးရကရောဒီကြားဖြတ်ဒုစရိုက်မှုလုပ်ငန်းတွေရဲ့နောက်ကနေကူညီပေးနေရလား။ပြည်သက်တို့သိကျင်နေကြတယ်။ KNU ကရောဒီလုပ်ငန်းတွေရဲ့တစိတ်တပိုင်းမှာပါဝင်နေလားဆိုတဲ့အကြောင်းအရာတွေကိုကျွန်တော်ဒီဗီဒီယိုထဲမှာပြောပြပေးသွားမှာဖြစ်ပါတယ်။ဒီဗီဒီယိုလေးကိုစလိုက်ရအောင်။ကျမ်းပြည်နယ်မြောက်ပိုင်းဒေသရဲ့မှာညီနောင်သုံးဘွဲ့နဲ့ PDF တော်လိုင်းတက်တွေရဲ့စီရေးအခြေအနေကချိန်ဟုန်မြင့်လာပြီးတော့ကုန်တွေကြီးအရအချက်ချာကျတဲ့နေဆက်မြူကြီးတွေကိုတင်ပိုက်နိုင်ခဲ့ပါတယ်။ဒါရီရဲ့နောက်ကွယ်ကတရုတ်ရဲ့ထောက်ပံ့မှုတွေအရဆိုရင်ကြားဖြတ်သုံးခေါ်တဲ့ online ငွေလည်မှုတွေနဲ့လူကုန်ကူးမှုတွေကိုတိုက်ဖြတ်ဖို့ရည်ရွယ်ချက်နဲ့လှုပ်ဆောင်ခဲ့တာဖြစ်ပြီးတော့ဒီလှုပ်ဆောင်ချက်ဟာဆိုရင်လည်းထိရောက်ခဲ့ပါတယ်။အဲ့မဲ့ကိုကန့်လောက်ကိုင်းလို့လိုမျိုးမြို့တွေကနေထွက်ပြေးလာတဲ့တရုတ်မာဖီးယားရာဇဝတ်ဂိုင်းတွေကကြားဖြန့်ဒုစရိုက်မှုလုပ်ငန်းတွေကိုအခြေချဖို့အတွက်ပြင်ပနေကိုရောက်ရှိလာပါတော့တယ်ဒီ EF ကရင်နယ်ကြားဆောင်တက်ဟာဆိုရင်စစ်ကောင်စီကပေးရလာဆောင်မယူတော့ဘဲနဲ့ KN နေအသွင်ပြောင်းပြီးတော့စစ်ကောင်စီလက်အောက်ကနေရုံးထွက်ခဲ့ပါတယ်။ကရင်ချင်းချင်းတိုက်ခိုက်မှုမပြုတ်လို့ဘူးလို့လည်းပြောခဲ့ပါသေးတယ်။ဒီလိုလှုပ်လိုက်ချင်းကနေကြားဆောင်တိုက်ရဲ့ရည်တည်ချက်ကတကယ်ပဲပြောင်းလဲသွားတာလား။ဒီလှုပ်ရက်တစ်ခုတည်းကိုပဲသူတို့ဒီထဲမှာကရင်ချင်းချင်းမတိုက်ဘူးလို့ပြောထားတဲ့ဂရိပေါ့နော်။အဲ့ဂရိကလည်းဒီခုတော်လိုင်းရမြောက်ရီမှာဖြစ်တဲ့ဖြစ်စဉ်တွေတွေ့ရဖြစ်ပါတယ်နော်။ကြည့်ပြီးတော့ရည်တည်ချက်ပြောင်းလဲသွားတယ်လို့ထင်လို့ရှိရင်တော့မှားသွားပါလိမ့်မယ်။တကယ်တမ်းကဆော့ချစ်သူရဲ့ကောင်းထဲမှာကြားဖြတ်လုပ်ငန်းတွေနဲ့ဖေကုတ်ကမြို့ကြီးရေရှည်ဆက်ပြီးတော့ရက်တီနိုင်မှုအတွက်ပဲရှိတာ။ဒီကနေ့ဆော့ချစ်သူရဲ့တောင်းလိုက်တာကလည်းမြောက်ပိုင်းကပြည်သူ့စစ် BGF ခေါင်းဆောင်ပယ်ဆောက်ချိန်လိုမျိုးတန်ကြမာမကြုံရလေအောင်စောစောစီစီစစ်ကောင်စီနဲ့မပတ်သက်တော့တာဖြစ်ပါတယ်။ဒီလိုမျိုးအလောင်းကစားယုံတွေ online ငွေလိမ်ဂိုင်းနေနဲ့နိုင်ငံတကာအဆင့်မီအပန်းဖြေမြို့တော်ကြီးတစ်ခုဖြစ်တဲ့ဖေကုတ်ကကိုမတိရဲ့လူဆိုတာမရှိသလောက်ပဲဖြစ်ပါတယ်။ဒီကြားဖြတ်လုပ်ငန်းတွေမှာအဓိကပါဝင်ပတ်သက်နေတဲ့ BGF ခေါင်းဆောင်တွေဖြစ်ကြတဲ့စောချစ်သူဘူမုတ်တုံနဲ့ဘူတင်ဝင်စတဲ့ခေါင်းဆောင်၃ယောက်ကတရုတ်ကြားဖြတ်ဂိုင်းတွေထိုင်းဘက်ကနေလျှက်စစ်မီးနဲ့အင်တာနက်ရဖို့အတွက်တာဝန်ယူစီစဉ်ပေးရတဲ့သူတွေဖြစ်ပါတယ်အခုဆိုရင်လေကိုကန်ကနေထွက်ပြေးလာတဲ့ကိုကန် BGF Fully Live အုပ်စုကပြည်ပြည်နယ်တကြောမှာကြားဖြတ်လုပ်ငန်းတွေတိုးချဲ့အခြေချမှုအတွက်စတင်ပြီးတော့ပြုလုပ်နေပြီဖြစ်ပါတယ်။ဒါအပြင်ဒီ BGF ခေါင်းဆောင်တွေတရုတ်မာဖီးယားဂိုင်းတွေရဲ့ထိန်းချုပ်မှုအောက်မှာနမဲဇိုးနဲ့ကြော်ကြားတဲ့ KK Bat စီမံကိန်းလည်းပါဝင်ပါတယ်။မြောက်ရီနယ်တခွင်မှာဆိုလို့ရှိရင်လည်း KK Bat ခါဆိုလို့ရှိရင်တရုတ်လူမျိုးတွေအတွက်အိမ်ပြန်လမ်းမရှိတဲ့ရာဇဝတ်ထောင်ရင်တစ်ခုလိုဖြစ်နေပါပြီ။ဒါက KK Bat ရဲ့ရာဇဝတ်ပေါ့နော်။တရုတ်ပြည်ပြန်လို့မရတဲ့တရုတ်တွေအတွက်ပေါ့နော်ရာဇဝတ်ထောင်ပုံစံဖြစ်နေတယ်လို့ပြောထားတာနော်အပြင်ဘူတင်ဝင်းဟာဆိုလို့ရှိရင်လည်း KNU ဘဟုအမှုဆောင်ကော်မတီဝင်ဖြစ်တဲ့
တမဟာခွန် KNL စီနီယာအရာရှိကြီးလည်းဖြစ်တဲ့စောရောဂျာခင်နဲ့ပူးပေါင်းပြီးတော့တရုတ်ကြားဖြန့်စီမံကိန်းဖြစ်တဲ့ဟောင်ညံ project မှာပါဝင်ပတ်သက်နေရဆိုပြီးတော့သတင်းလည်းထွက်ခဲ့ပါသေးတယ်။ဒီစီမံကိန်းဟာဆိုလို့ရှိရင်ဒုခွင့်ရေးချိုးဖောက်မှုအမြင့်ဆုံးနဲ့ရက်ဆက်ကြမ်းကြုတ်တဲ့လူကုန်ကူးမှုတွေလည်းလုပ်တယ်ဆိုပြီးတော့နာမည်ကြီးပါတယ်။ဒီလိုမျိုးကြားဖြန့်ကိစ္စတွေကို KNU ကမပတ်သက်ဘူးဆိုပြီးတော့ KNU ရဲ့ပြောရေးဆိုခွင့်ရှိသူဘဒူစောဒီကလည်းပြောပါတယ်။ KK ပါလည်းခဏခဏတော့တော်တော်ချင်းကြားရတဲ့ကိစ္စတွေဖြစ်တယ်။ဘာဖြစ်လဲဆိုတော့ကျွန်တော်တို့လည်းလောကမပတ်သက်ဘူးပြ။နောက်ပိုင်းက KK ပါလို့တော်များလာပြီးသိများလာတယ်။ KK ပါနဲ့ဒီအလုပ်တွေကိုကျွန်တော်လည်းလောကလည်းသိလည်းမသိခဲ့ဘူး။နောက်မှသိလာတဲ့ဟာဖြစ်တယ်။ဒီလိုမျိုး KNU ကပါဝင်မပတ်သက်ဘူးလို့ပြောနေပေမဲ့လည်းကြောက်ကုန်ဒီတွေနဲ့ချုပ်ထားတဲ့စာချုပ်တက်တွေတွေကလည်းရှိနေပါသေးတယ်။ဒါပြင် KK Park Company ဖွင့်မဲမှာလဲ KNU ဘဟုအမှုဆောင်ကော်မတီဝင်စောရောဂျာခင်ကတက်ရောက်ခဲ့ပါတယ်။ဒီပွဲကနေပြီးတော့ထွက်လာတဲ့ဓာတ်ပုံကလည်းအတော်လေးကိုနာမည်ကြီးသွားပါသေးတယ်။ဒါပေမဲ့ KNU ဘက်ကတော့သူတို့နဲ့လုံးဝမပတ်သက်ဘူးလို့ပဲပြင်ပိတ်ပြီးညင်းနေပါသေးတယ်။ဒါတွေကတော့ KNU ရဲ့ကြားဖြန့်ပတ်သက်မှုတွေပဲဖြစ်ပါတယ်။ဒါပြင်ကျွန်တော်တို့မသိသေးတဲ့ကြားဖြန့်ဒုစရိုက်မှုလုပ်ငန်းတွေနဲ့ပတ်သက်မှုတွေများစွာရှိပါလိမ့်ဦးမယ်။နောက်ထပ်အဖွဲ့အစည်းတစ်ခုဖြစ်တဲ့ DKBA ဆိုလို့ရှိရင်လည်းကြားဖြန့်လုပ်ငန်းတွေနဲ့ဆိုင်တဲ့အဖွဲ့တစ်ခုဖြစ်ပါတယ် DKBA ရဲ့ဘူဆိုင်ကျော်လှဆိုတဲ့သူကပြည်ထောင်ကြားဖြန့်စီမံကိန်းထဲမှာထဲထဲဝင်ဝင်ပါဝင်နေတဲ့သူဖြစ်ပါတယ်2010ခုနှစ်တုန်းက DGF ကDKBA ကနေပြီးတော့ခွဲထွက်သွားတဲ့ချိန်မှာ DKBA ကနေပြီးတော့လက်မှတ်ရေးထိုးခြင်းမရှိခဲ့ဘဲနဲ့နောက်ပိုင်းမှာ NGA စာချုပ်ကိုလက်မှတ်ထိုးခဲ့ပါတယ်။ NGA လက်မှတ်ထိုးပြီးရဲ့နောက်ပိုင်းမှာကြားဖြန့်လုပ်ငန်းတွေကိုစတင်ပြီးတော့လှုပ်ဆောင်လာပါတော့တယ်။ DKBA ခေါင်းဆောင်ဖြစ်တဲ့ဆိုင်းကျော်လှဟာဆိုရင်2020တိုင်ရှမ်းဆောင်ဖြစ်တဲ့ကိုဆိုင်ကာစီနိုကြောက်ခတ်ကာစီနိုတွေကိုဦးဆောင်ပြီးတော့ထူထောင်ခဲ့ပါတယ်။ဒီလိုထူထောင်ရမှာလဲတရုတ်မာဖီးယားတွေဖြစ်တဲ့ Trans Asia International Company အုပ်စုနဲ့ပူးပေါင်းပြီးတော့ထူထောင်ခဲ့ပါတယ်။ထိုင်းဘက်ချမ်းကဝက်ချောင်းခတ်ဆိုတဲ့အရက်နဲ့တောင်ရင်းမြစ်တစ်ဖက်ကမ်းမှာနေရာတည်ပြီးတော့အဆောက်အုံတွေကိုတိုးချဲ့လုကင်နေစေဖြစ်ပါတယ်။အဓိကကတော့ကိုကန့်ကြားဖြန့်လုပ်ငန်းတွေမှာပိတ်သွားလို့ဒီမှာပြန်ပြီးတော့လက်ခံလုံဆောင်မှုစီစဉ်နေတာဖြစ်ပါတယ်။ဒါ့အပြင် DKBA စုံတစ်ခုဖြစ်တဲ့ဝေါ်လီတောင်ဘက်ချမ်းမှာဆိုလို့ရှိရင်အဆောက်အုံတစ်ကြီးတွေကိုထပ်မံတည်ဆောက်နေပါတယ်။ဒါတွေကလည်းရှမ်းမြောက်ကြားဖြန့်လုပ်ငန်းတွေအသက်ဆက်သွင်းဖို့ပဲဖြစ်ပါလိမ့်မယ်။ဒါ့အပြင် DKBA ဆိုလို့ရှိရင်လည်းအခုလက်ရှိထိဖြစ်ပွားနေတဲ့စစ်ကောင်စီနဲ့ ENU PDF ကြားကတိုက်ပွဲတွေမှာဈာနေအနေနဲ့ပဲဆက်လက်ရပ်တည်နေပြီးတော့ကြားဖြန့်ဒူးစရိုက်လုပ်ငန်းတွေနဲ့အကျိုးစီးပွားသာရှာဖို့ရပ်တည်လှုပ်ရှားနေတာဖြစ်ပါတယ်။ပြည်ထောင်စုလက်နက်ကိုင်အကြီးအကဲတွေကဒီကြားဖြန့်လုပ်ငန်းတွေမှာကူကျိုးရှာနေတဲ့အချိန်ကျွန်တော်တို့ PDF ရဲဘော်လေးတွေကရှေ့တန်းမှာအသက်ပေးနေတဲ့ပဲဘဝကိုအချိန်ကုန်ဆုံးနေကြရပါတယ်။ပြည်ပြည်နယ်ရဲ့စစ်ရေးအခြေအနေနဲ့လက်နက်ကိုင်ရှုပ်တော်ပုံကလည်းယခုထိတိုင်ရှုပ်ထွေးနေသေးပဲဆိုတာကိုကျွန်တော်တို့ PDF တွေတောင်မှမယုံနိုင်ဖြစ်နေရပါတယ်။အကြောင်းသိသွားတဲ့လူတွေကလည်းဒီတော်လှန်ရေးကိုစိတ်ပြတ်သွားပြီးတော့ဒီတော်လှန်ရေးအပေါ်မျှော်လင့်ချက်ရှိနေသေးတဲ့ရဲဘော်တွေကလည်းအများကြီးရှိနေပါသေးတယ်။ဒီကိစ္စတွေကိုတာဝန်ယူဖြေရှင်းပေးမဲ့လူတွေမရှိသေးသလိုအကြီးအကဲကြီးကလည်းဒီလုပ်ငန်းတွေကိုလှုပ်ဆောင်နေတဲ့အတွက်တော်လှန်ရေးကိုမြန်မြန်ပြီးစေခြင်းမပေါ်ပါဘူး။ENU ကလည်းကာစီနိုမူရစီဝါနဲ့တခြားသောတရားမဝင်လုပ်ငန်းတွေရဲ့လှုပ်ရှားမှုတွေနဲ့အကင်းဆုံးအဖွဲ့လက်မခံနိုင်တဲ့မူဝါဒကိုဆွဲကင်ထားစေစုပြီးတော့ကြီးညာချက်တွေခဏခဏထုတ်တဲ့အဖွဲ့အစည်းတရက်အနေနဲ့ရပ်တည်နေပါတယ်။ဒါပေမဲ့ဒါတွေကအလိမ်ညာတွေလားအစစ်မှန်နေလားဆိုတာကတော့တနည်းနည်းတစ်ချိန်ချိန်ရလို့ရှင်အဖြူမဲတဲခွဲလာမှာဖြစ်ပါတယ်။ဒါဆိုလို့ရှင်မီးမမှန်မလာတဲ့ကျွန်တော်တို့နိုင်ငံမှာဒီလိုမျိုးကာစီနိုလုပ်ငန်းတွေရပ်တည်ဖို့အတွက်ပြည့်စစ်မီးနဲ့အင်တာနက်ဘယ်ကနေရနိုင်တယ်လဲဆိုတာမေးခွန်းထုတ်လာစရာရှိလာပါတယ်။ကာစီနိုလုပ်ငန်းတွေနဲ့ပြည်ကုတ်ကူလူမျိုးကြီးတွေဟာဆိုလို့ရှိရင်တက်စစ်မီနဲ့အင်တာနက်ကိုထိုင်းနိုင်ငံကနေရရှိနေတာဖြစ်ပါတယ်။ဒီလိုမျိုးကာစီနိုလုပ်ငန်းတွေနဲ့တရားမဝင်ဒုစရိုက်မှုလုပ်ငန်းတွေကိုလုပ်နေတာတည်တည်ရဲ့နဲ့ထိုင်းနိုင်ငံကလည်းဘာမှအရေးယူမှုမရှိတဲ့အပြင်ပါဝင်ကူညီထောက်ပံ့နေတာကလည်းမေးခွန်းထုတ်စရာဖြစ်လာပါတယ်။ဘုဒ္ဓလောကတော်မှာရွှေကုတ်ကူမျိုးကိုပြက်စစ်မီဖြတ်တယ်ဆိုပြီးတော့သတင်းထွက်သွားပါသေးတယ်။ဒါပေမဲ့ဒီຢာကအတခဏသာဖြစ်ပြီးတော့အခုချိန်မှာဆိုလျှက်စစ်မီပြန်လည်ရရှိနေပြီဖြစ်ပါတယ်။ထိုင်းမြန်မာနယ်စပ်မှာတဖြည်းဖြည်းကြီးထွားလာတဲ့ကြားဖြန့်လုပ်ငန်းတွေကိုထိန်းချုပ်နိုင်မှုအတွက်ထိုင်းနိုင်ငံအစိုးရရဲ့ထောက်ပံ့မှုလည်းအများကြီးလိုအပ်ပါတယ်။ထိုင်းလည်းပေါ့ပတ်တယ်နော်။ဆိုလို့ရှိရင်ပြည်ပနယ်ရဲ့ကြားဖြန့်လုပ်ငန်းတွေကြီးထွားလာခြင်းရဲ့အနာဂတ်ကိုကြည့်လိုက်ရအောင်။ပြင်ပြင်းနေတဲ့ကြားဖြန့် operation zone အများစုက ANE အသွင်ပြောင်းလာတဲ့ BGF ခေါင်းဆောင်စောချစ်သူရဲ့ထိန်းချုပ်မှုအောက်မှာရှိနေတာဖြစ်ပါ။ဒါပြင် BGF ရဲ့စစ်အင်အားကလည်းအယောက်8000အထိရှိနေပြီးတော့တရေးလက်နက်နဲ့ဤပညာပိုင်းကလည်းသူတို့လိုသလောက်ရရှိနေတာဖြစ်ပါ။ဒီလိုမျိုးကရင်ပြည်နယ်နယ်စပ်ဒေသတွေမှာတရုတ်မာဖီးယားဂိုင်းတွေနဲ့ကြားဖြန့်လုပ်ငန်းအဆောက်အုံတွေမှုလူပေါက်လာခြင်းကငွေလိမ်လုပ်ငန်းတွေနဲ့တခြားသောမှုရစီဝါလုပ်ငန်းတွေအတွက်ပါပို့ပြီးတော့ကျယ်ပြန့်လာမှာဖြစ်ပါ
လူမျိုးကရင်ပြည်နယ်ကအကြမ်းဖက်လုပ်ငန်းတွေကိုတိုက်ဖြတ်နိုင်မှုတွေနိုင်ငံတကာအစိုးရကနေပြီးတော့ဖိအားပေးလှုံ့ဆော်ချက်တွေနဲ့လက်တွေ့ပါဝင်ကူညီဖို့ပါလိုအပ်ပြီးတော့ကျွန်တော်တို့တော်လှန်ရေးအတွက်လည်းအများကြီးကြိုးစားရပါအောင်ခြေဆိုင်ရနေရာကကရင်ပြည်နယ်ဆိုပေမဲ့ကြားဖြန့်လုပ်ငန်းအများစုကအရှိတောင်အာရှစားနိုင်ငံတွေမှာလည်းရွှေပြောင်းလွယ်တဲ့ဒုစရိုက်လုပ်ငန်းကြီးအဖြစ်အမြင့်တွယ်နေပါတယ်။ဒီကြားဖြန့်လုပ်ငန်းတွေကိုဘယ်လိုတိုက်ဖြတ်သင့်လဲဆိုတော့နိုင်ငံတကာဥပဒေပြုရေးအဖွဲ့တွေကနေပြီးတော့ဒီကြားဖြန့်လုပ်ငန်းတွေလေပတ်နေတဲ့ခေါင်းဆောင်တွေကိုဖမ်းဆီးနိုင်ဖို့လူကုန်ကူးခံရတဲ့အလုပ်သမားတွေကိုအမြန်ဆုံးနေရပြန်ပို့နိုင်ဖို့ဥတီလှုံ့ဆော်ရပါလိမ့်မယ်ဒုတိယအချက်ကတော့မြန်မာပြည်တွင်းနဲ့တခြားသောနိုင်ငံဖြစ်ကြတဲ့ကမ္ဘောဒီးယားတရုတ်ဟောင်ကောင်လာအိုဒူဘိုင်းဖိလစ်ပိုင်စင်ကာပူမလေးရှားတို့ကပါတနာကွန်ရက်တွေကိုလည်းနှောက်ယှက်ပိတ်သိမ်းနိုင်သမျှလိုက်ပိတ်သိမ်းမှုလိုအပ်ပါလိမ့်မယ်တောင်ရင်းမြစ်ကမ်းရပ်ကဒူစီယိုက်ဂျုံနဲ့ပတ်သက်ပြီးတော့ဥဆောင်နေတဲ့ခေါင်းဆောင်တွေကုမ္ပဏီတွေကိုတကဘာလုံးဟာတန်ရစောင့်ကြည့်စည်ရင်းထဲမှာထည့်ပြီးတော့မျက်ခြေမပြတ်ငွေကြေးစီးနှင်းမှုတွေကိုစောင့်ကြည့်ထိန်းသိမ်းမှုတွေပြုလုပ်ရပါလိမ့်မယ်ဒါပြင်ဒီမှု ready မှာကင်းရှင်းတယ်လို့ခံယူရတယ် KNU အဖွဲ့ကြီးဟာဆိုလို့ရှိရင်လေဒီလိုမျိုးစုံစမ်းရေးတွေနဲ့သတင်းချက်လက်စုံစမ်းဖော်ထုတ်ပေးတာတွေကိုပူပေါင်းလှုပ်ဆောင်နိုင်လိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ဒါတွေကိုလှုပ်ဆောင်နိုင်မှသာလျှင်ဒီကြားဖြတ်လုပ်ငန်းတွေကိုနိုင်နိုင်နည်းနည်းနှိမ်နင်းနိုင်မှာဖြစ်ပါဒီလိုမျိုးဒုစရိုက်လုပ်ငန်းတွေပြင်ဝင်ပြီးတော့နောက်တစ်ချိန်မှာကောင်းမွန်တဲ့နိုင်ငံရေးတစ်ခုဖြစ်ဖို့အတွက်တိုင်းရင်းသားအလုံးလက်တွဲညီညီထူထောင်နိုင်လိမ့်မယ်လို့ကျွန်တော်ယုံကြည်ရင်းနဲ့ပဲဒီဗီဒီယိုလေးကိုအဆုံးသတ်ပါရစေအရင်လက်နက်ကင်ကဲဒါတော့ဒီဆော့ချစ်သူ BGF နဲ့ဒီကြားဖြတ်လုပ်ငန်းတွေဆက်ဆက်မှုတွေပေါ့နော်ကရင်ပြည်နယ်ဒီလက်နက်ကိုင်တပ်ဖွဲ့အချို့ရဲ့ဆက်ဆက်မှုတွေအပြင်ထိုင်းနိုင်ငံကဘယ်လိုပုံပတ်သက်နေလဲဆိုတာကိုအချင်းချင်းပြောသွားတဲ့ဗီဒီယိုဖိုင်တွေဖြစ်ပါတယ်နော်တော်တော်လေးကိုစိတ်ဝင်စားဖို့ကောင်းတယ်ပေါ့နော်မသိရသေးတဲ့သူတွေဘူးတူးတာအနေနဲ့ကြည့်ဖို့ပေါ့ဒီဆက်ပေးတာဖြစ်ပါတယ်နော်အဲ့တော့ဒီဗီဒီယိုကြည့်ပြီးသွားတဲ့အခါမှာလည်းတခုတတိထားမှာကကရင်ဆိုပြီးမှအားလုံးကိုဝင်းတုံးနဲ့တင်းကျုံပြီးမှပေါ့နော်ဆွဲတင်တာမျိုးမဟုတ်ပေတဲ့ပေါ့နော်တကယ်တိုက်တဲ့အဖွဲ့အစည်းလည်းမြောက်များစွာရှိနေတယ်ပေါ့နော်ဒါပေမဲ့လည်းဒီလိုမျိုးပေါ့နော်ဒီကြားဖြတ်လုပ်ငန်းတွေကြားမှာပတ်သက်နေတဲ့ဟာတွေလည်းရှိတယ်ပေါ့နော်အဲ့လိုမျိုးတွေတေချာနားလည်ပြီးတော့ပေါ့နော်အတင်းကျုံပြီးတော့မပြောဖို့ပေါ့နော်ဒီကနေစကားပြောလို့ပါတယ်နော်မင်းကလည်းဟိုကိုဆွဲဗီဒီယိုကြည့်တဲ့ခါကျရင်လည်းအားလုံးသိလောက်ပါပဲနော်အဲ့တော့တကယ်တော်လန်တဲ့အဖွဲ့တွေရှိနေတာလဲဖြစ်တဲ့အတွက်ပေါ့နော်တကယ်ဒီဗီဒီယိုကတော့ဗုဒ္ဓဆရာအနေနဲ့သင်ပေးခြင်းသာဖြစ်ပါတယ်နော်ဟုတ်ကဲ့အစားဆုံးကြည့်ပြီးသားအတူပဲကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုတစ်ပုဒ်နဲ့ပြန်တွေ့ကြမယ်နော်